AI တွေကလူတွေလိုမျိုးမဟုတ်တဲ့အတွက်သူတို့က computation power ရှိရင်ရှိသလောက်သူ့ကိုတီထွင်တဲ့သူတွေကညံပြင်းရင်ပြေးသလောက်မတရားမြန်တိုးတက်လာနိုင်တယ်အဲ့ဒါကျွန်တော်တို့လည်းသိပြီးသားပေါ့နော်အခုနှစ်ပိုင်း2019နဲ့နောက်ပိုင်းမှာစပြီးတော့ AI နည်းပညာအများကြီးကိုအရင်ကထက်ပိုပြီးတော့တိုးတက်လာတယ်ဒါပေမဲ့ဟိုနေ့တုန်းကထွက်လာတဲ့ဆိုတာဗီဒီယိုလုပ်တာတော့နည်းနည်းနောက်ကျသွားတယ်ဟိုတစ်ပတ်လောက်တုန်းကထွက်လာတဲ့ OpenAI ရဲ့ဆိုတာကတော့ခင်ဗျားတို့အားလုံးသိပြီးသားလက်ခံထားပြီးသားဆိုရင်တော့မှတော်တော်လေးကိုအံ့ဩစရာကောင်းကြောက်စရာကောင်းလောက်အောင်ကြမ်းတယ်ပြောမယ်ဆိုရင် surprise လောက်ခံရမှန်းသိနေရင်တော့မှသူပေးလိုက်တဲ့ surprise ကအဲ့ကိုမျှော်လင့်ထားတဲ့ surprise ကပိုကြမ်းတယ်ပိုကြီးတယ်အဲ့လိုပြောရအောင် Okay TBH Labs ကနေကြိုဆိုပါတယ် Generative AI တွေရဲ့ခေတ်ဦးမှာပေါ့နော် ChatGPT ရဲ့ဒီအကျိုးအကြောင်းစီလျော်တဲ့ text generative capability တွေကြောင့်အကုန်လုံးအံ့ဩခဲ့ကြရတယ်ပြီးတော့ DALL-E လိုမျိုးဒီ photo generative AI တွေရောပေါ့နော်အခုနောက်ပိုင်းအဲ့လို breakthrough moment တွေကထပ်ဖြစ်လာပြန်ပြီအဲ့ဒါကို Sora လို့ခေါ်တယ်သူက video generative AI DALL-E တို့ဘာလို့လိုမျိုးပဲ prompt ရေးလိုက်ရင်စာကနေ video ထုတ်ပေးတာဒီကောင်ကိုလည်း ChatGPT ရဲ့နောက်ွယ်အားပေါ့နော် ChatGPT ကို develop လုပ်တဲ့ OpenAI ကနေပဲထုတ်ပြလာတာဒီ Sora မတိုင်ခင်မှာလဲ stable video diffusion တို့ base labs AI တို့လိုမျိုးvideo generative AI တွေကရှိပြီးသားပေါ့နော်ဘာဖြစ်လို့ Sora ကိုမှအရေးတယူလုပ်ပြီးပြောနေရတာလဲဆိုတာကိုလည်းမေးစရာတချို့ရှိတယ်ဘာဖြစ်လို့လဲဆိုတော့ Sora အခုပြထားသလိုမျိုးကျွန်တော်တို့မြင်မှုသမျှတွေမှာ AI generative video နဲ့မတူဆုံးဘယ်လိုပြောမလဲ realistic အဖြစ်ဆုံး video ကို 1080p resolution နဲ့ထုတ်ပေးနိုင်လို့အချိန်အားဖြင့်ကလည်းသူက10 minute ထိ generate လုပ်လို့ရတဲ့အပြင် aspect ratio ကလည်းကိုကြိုက်တယ်လို့ထားလို့ရတယ်ဆိုတော့ကြိုက်တဲ့နေရာမှာသုံးလို့ရတယ်ပေါ့နော်ဆိုတော့ဒါမျိုး flexible ဖြစ်ပြီးတော့တကယ်ကျန်းတဲ့ video generative AI က Sora ပြင်တခြားမရှိသေးဘူးလက်တလောလည်းရှိနိုင်လာကြတော့တိတ်မမြင်ဘူးပေါ့နော် Google ကလည်းသူ့ဟာသူ Gemini 1.5 model ဘက်ကိုပဲအာရုံရောက်နေတာ Sora ပလိန်တယ်မလား hatch လောင်းဆိုပြီးတော့မိုးပေါ်ကနေပြီးတော့ပြုတ်ကျလာတာရတော့လည်းမဟုတ်ဘူး Sora ဖြစ်လာဖို့အတွက်ကိုအရင်တုန်းကဒီ DALL-E တို့GPT model တို့အဲ့ဒါတွေအတွက်ထုတ်ထားတဲ့ research တွေပေါ်မှာပဲသူအခြေခံပြီးတော့တည်ဆောက်ထားတာဒီ architecture ပေါ်မှာပဲပေါ့နော် Sora ရဲ့အလုပ်လုပ်ပုံကိုလည်း OpenAI website မှာသူတို့ပြထားတယ်ဆိုတော့အပြထားတဲ့လောက်ကိုကျွန်တော်နည်းနည်းပြောပြမယ်ပေါ့နော် Sora ကသူက diffusion model အနေနဲ့တည်ဆောက်ထားတဲ့ generative AI model diffusion model ဆိုတာအခုပြထားသလိုမျိုးအစောပိုင်းမှာဘာမှမသိတဲ့ဒီ static noise တွေနဲ့စပြီးတော့ဖြည်းဖြည်းချင်းစီအဲ့ဒီ noise တွေကိုအဆင့်လိုက်ပုံပြောင်းလာပြီးတော့ noise တွေကိုဖတ်တယ်ပြီးတော့ဒီ video အနေနဲ့ပုံဖော်ပေးတယ်ပေါ့ visual training data တွေမှာစာနဲ့သေချာဖော်ပြထားတဲ့ပြောမယ်ဆို highly descriptive caption တွေကိုသုံးပြီးတော့ train ထားတာလေ့ကျင့်ပေးထားတာပေါ့နော်ဆိုတော့ဒီ model က user ပေးလိုက်တဲ့ဒီ instruction ပေါ့အမိန့်ပေါ့ဘယ်လိုခေါ်မလဲ prompt test instruction အဲ့ဒီကောင်တွေအတိုင်းကို video generate လုပ်ပြီးတော့ထုတ်ပေးနိုင်တယ်အဲ့ဒါတကယ်တမ်းစဉ်းစားကြည့်လိုက်ရင်တော်တော်လေးကို just စင်ရင်မိုက်တယ်ခင်ဗျားတို့ထင်ကောင်းထင်လိမ့်မယ်ဗျာသိရမလားစာရေးပေးလိုက်ရင်ပုံထုတ်ပေးတဲ့ကောင်ရှိနေပြီဘာဖြစ်လို့ video မှာမှလာထူးဆန်းတာလဲဆိုတော့ video တစ်ခုလောက်ရတာပုံတစ်ခုလောက်ရတာထက်အများကြီးကိုပိုရှုပ်ထွေးတယ်ဘာဖြစ်လို့လဲဆိုတာကိုကျွန်တော်ပြောပြ video ဆိုတာကဓာတ်ပုံတွေအများကြီးကိုဆက်ထားတာဓာတ်ပုံတွေအများကြီးကိုအချိန်နဲ့အလိုက်ဒီလိုပြောင်းပြီးပြသွားတာပေါ့နော်အဲ့ဒီအတွက်ကို frame by frame generate လုပ်ရတယ် generate လုပ်တဲ့အခါမှာဖြစ်တယ်လို့ generate လုပ်လို့မရဘူးအရှေ့ frame နဲ့အနောက် frame နဲ့က logically ကြိုးကြောင်းစီလျော်နေရမယ်ခင်ဗျားတို့ဒီ AI generated video တချို့မြင်ဘူးလိမ့်မယ်သူကဓာတ်ပုံ frame ချင်းစီကိုဓာတ်ပုံတစ်ပုံချင်းစီ generate လုပ်ပြီးအဲ့ဒါတွေကိုပေါင်းပြီးတော့ပြပေးထားတဲ့ဟာမျိုးဟိုမှာကောင်မလေးတွေကနေဟာတို့ပါတော့တင်မလား TikTok မှာကနေဟာတို့ပါတို့ဟို AI ကောင်မလေးတွေနဲ့အစားထိုးပြီးတော့လုပ်ပေးလိုက်တာမျိုးအဲ့မျိုးဆိုလို့ရှိရင်ခင်ဗျားတို့တေချာသတိထားကြည့်လိုက်ရင်သိလိမ့်မယ်ဟိုမှာဝင့်နေတဲ့အင်ကြီးကအယောင်ပြောင်းသွားတာတော့ဂျင်းမောက်မီပုံစံကြီးကပြောင်းသွားတာတော့ neckline ကပုံစံပြောင်းသွားတာတော့စပင်ကေပြောင်းသွားတာတော့တင်မလား frame တစ် frame နဲ့တစ် frame နဲ့မှာကြိုးချောင်းစီလျော်မှုမရှိဘူးဒါတော့မှသူတို့ကတေချာ fine tune လုပ်ပြီးတော့တစ် frame ချင်းစီကိုတေချာထုတ်ထားတာဆိုတော့ဒါကframe တစ်ခုနဲ့တစ်ခုနဲ့ကို logically ကြိုးချောင်းစီလျော်မှုရှိမရှိဆိုတာကိုမြင်သာအောင်ပြောပြတာဗျာပြီးတော့အဲ့ဒါတွေနေမပြီးသေးဘူး interaction တွေကလည်းတဘာဝကြရမယ် interaction တွေကတဘာဝကြရမယ်ဆိုတာဥမာမိုးရေစက်လေးကပြုတ်ကျလာတဲ့ပုံစံနှင်းလေးကျနေတဲ့ပုံစံမီးတောက်ကြီးလောင်ကျွမ်းနေတဲ့ပုံစံအငွေ့တွေထွက်လာတဲ့ပုံစံအဲ့ဒါတွေကသူတို့ဘလို့ပြုတ်မှုလဲဘလို့လှုပ်ရှားလဲဆိုတာကိုသဘောပေါက်ရမယ်ဆိုတော့ဒါမျိုး AI ကိုဒီလောက်မြန်ထွက်လာဖို့တော့ကျွန်တော်တို့မထင်ထားမိတာတော့အမှန်ပဲတကယ်လဲအဲ့ဒါကမလွယ်ပါဘူးမလွယ်လို့လဲဒီလို power ရဖို့အတွက်ကို GPU chips တွေပေါ့နော်အဲ့ဒီ chips တွေထုတ်ဖို့အတွက် OpenAI ရဲ့ CEO Sam Altman က$7 trillion ရအောင်သူ raise လုပ်ဖို့ကြိုးစားတယ် million လည်းမဟုတ်ဘူး billion လည်းမဟုတ်ဘူး trillion တီနဲ့ညင်အောင်ပြောမယ်ဆိုလို့ရှိရင် Apple လိုမျိုး company ရဲ့တန်ကြေးကတော့မှ3 trillion မပြည့်ဘူး Apple တို့ Microsoft တို့လိုမျိုးလုံးဝ giant ကြီးပါသမျှလုံးဝသူ့ထက်ကြီးတာ10ပဲရှိရတယ်ဆိုတဲ့ကောင်တွေတော့မှ3 trillion မပြည့်ဘူး7 trillion ဆိုလို့ရှိရင်တကမ္ဘာလုံးက GPU တွေပါဝယ်လို့ရတယ်ဆိုပြီးတော့
Nvidia ရဲ့ CEO ကတော့လှောင်ထားသေးတယ်။ဘာပဲဖြစ်ဖြစ်အဲ့ဒီထောက်ပံ့ခြင်းမရရင်တော့မှဆိုတာကလောလောဆယ်မှာအနာဂတ်မှာအလားအလာအများကြီးရှိတာတော့ညင်းလို့မရဘူး။ပြီးတော့သူ့ရဲ့ capability တွေကတော်တော်လေးများတယ်။တကယ်လို့ကိုကပုံတစ်ပုံပေးလိုက်မယ်။အဲ့ဒီပုံကိုသုံးပြီးတော့ animate လုပ်ထားတဲ့ video တစ်ခုပြန်ထုတ်ပေးနိုင်တယ်။ပုံကနေ video အဲ့လိုလေရတယ်။ video ကိုလည်းအစအဆုံး generate လုပ်လို့ရနိုင်တယ်လို့ရိုက်ပြီးသား video ကိုလည်း duration ပိုရှည်သွားအောင်လည်းဆက်ပေးနိုင်တယ်။ပြောမယ်ဆိုရင်ဗျာကျွန်တော်တို့Photoshop မှာဓာတ်ပုံတစ်ပုံရိုက်ထားတယ်အဲ့ဒါကိုနည်းနည်း field of view ကျဲခြင်းလို့သိမလားဘေး edge တွေကို generative fill နဲ့ဖြည့်ပေးလိုက်တယ်လို့မျိုးပဲသူက video ရဲ့အစနဲ့အဆုံးနဲ့ကိုလည်းအဲ့လိုဆွဲဆန့်ပေးနိုင်တယ်ပြီးတော့ background ကိုပြောင်းပေးနိုင်တယ်ဗျာပြီးရင် video နှစ်ခုကို blend လုပ်ပြီးတော့တစ်ခုတည်းအနေနဲ့လည်းပြန်ထုတ်ပေးနိုင်တယ်တကယ်လို့ cinematic look ရခြင်းနဲ့ဆိုလို့ရှိရင်လည်း lighting တွေ film grain တွေ camera angle တွေ 35mm film မှာရိုက်ထားတဲ့အတိုင်းထွက်အောင်လုပ်ပေးနိုင်တယ်ထားပါတော့ဒါလို့ဆိုရင်ခင်ဗျားတို့ဆိုတာမှာဘာလို့ပေးထားနိုင်လဲဆိုတာကိုမြင်သာသွားပြီလို့ထင်တယ်ပေါ့နော်မမြင်သေးဘူးဆိုလို့ရှိရင်ကျွန်တော် generate လုပ်ထားတဲ့ video တွေနဲ့ပြပေးမယ်ပြထားရင်းနဲ့ပဲဆိုတာရဲ့အားသာချက်တွေအားနည်းချက်တွေဘယ်လိုတွေသုံးလို့ရမလဲအနာဂတ်မှာဘယ်လောက်ကျန်းလာမလဲဆိုတာတွေကိုအားလုံးဆက်ဖုတ်ကြမယ်ကျွန်တော်မျက်နှာကြီးပဲအမြဲမြင်နေရရင်ပြင်းသွားမှာဆိုလို့โอเคနော်စဆိုအခု video မှာပြထားသလိုမျိုး a young man at his 20s sitting on a piece of cloud in the sky reading a book နော်တင်ချာတော့descriptive တော့အရင်ဖြစ်တယ်နော်အသက်20လောက်အရွယ်ရှိတဲ့ယောက်ျားတစ်ယောက်တိမ်ပေါ်မှာထိုင်နေတယ်စာအုပ်ဖတ်နေတယ်အဲ့ဒါကို prompt လုပ်လိုက်လို့ရှိရင်ဒီ model က a young man in his 20s ဆိုတာကိုဘယ်လိုပုံဖော်ရမလဲဆိုတာကိုသိတယ်အသက်20အရွယ်လူတစ်ယောက်ကဘယ်လိုမျိုးလဲဆိုတာသိတယ် sitting ထိုင်နေဆိုတာဘယ်လိုမျိုးလဲဆိုတာကိုသိတယ် reading ဆိုတာကိုလည်းသိတယ်အဲ့ဒီလှုပ်ဆောင်ချက်တွေကိုသိတယ်ပေါ့နော်ပြီးတော့ book တွေ cloud တွေ sky တွေအဲ့ဒီ entity တွေကိုလည်းသိတယ်အဲ့ဒါမျိုးကိုသိဖို့ကဒီအရာဝတ္ထုတွေပါတဲ့ video တွေအများကြီးနဲ့မှအများကြီးကို visual training data အနေနဲ့ပြထားပြီးတော့ဘာတွေပါဆိုတော့ descriptive caption တွေနဲ့ပြပေးထားတယ်ပြောမယ်ဆိုဗျာကလေးတွေကိုသင်ပေးသလိုမျိုးသိရမလားအနီရောင်ကြီးပြပေးထားအနီရောင်အပြာရောင်ကြီးပြပေးထားအပြာရောင်အဲ့ဒါမျိုးကျင့်ပေးရသလိုမျိုးပဲ AI ကိုကျင့်ပေးရတယ်ဒါပေမဲ့ AI ကတော့အများကြီးပို့ပြရတာပါနော်ဒါပေမဲ့ကလေးတွေလောက်လည်းမပိန်ဘူးအဲ့ဒီအပြင်ကိုအဲ့ဒီသက်ဆိုင်ရာအရာဝတ္ထုတွေက real life မှာဘယ်လို interact လုပ်လဲဆိုတဲ့ physics ကိုပါ तू ကတဖြည်းဖြည်းချင်းသင်ရတယ်ဒါပေမဲ့လောလောဆယ်ဆိုတာရဲ့အဓိကအားနည်းချက်က physics လို့ပြောရမယ်ခုနပြထားတဲ့ video ကိုသေချာကြည့်လိုက်ရင်စာရွက်လှန်နေတဲ့ပုံစံကနည်းနည်းလေးထူးဆန်းပြီးတော့မသိမတက်မရလေးဖြစ်နေတာကိုခင်ဗျားတို့တွေ့လိမ့်မယ်ဒါပေမဲ့အန်ဝန်းစရာကောင်းတာကလူရဲ့ skin tone တွေတို့ posture တွေတို့ဝတ်ထားတဲ့ t-shirt ကဒီအတွန်းအခောက်တွေတို့အရိပ်တွေတို့အဲ့ဒါတွေကိုအပြင်မှာလောက်နီးနီးကိုကောင်းအောင် generate လုပ်ပေးနိုင်တယ်အဲ့လိုပဲဒီ video မှာဆိုရင်လည်း reflection တွေကိုအစစ်လောက်နီးပါးကျအောင်လုပ်ပေးနိုင်တဲ့အပြင်လှုပ်ရှားတဲ့ပုံစံကလည်းတော်တော်လေးသဘာဝကျတယ် AI generate လုပ်ထားတဲ့ video လို့မသိရသလောက်နီးပါးပဲဗျာဒါပေမဲ့အဲ့ဒါတွေကကောင်းတဲ့ video တွေကိုပြတာအရန်ကောင်းပါတယ်သူတို့အဆင်ပြေဆုံးဆိုတဲ့ဟာတွေကို handpick လုပ်ထားပြီးပြတာပေါ့နော်တိတ်အဆင်မပြေတဲ့ video တွေလည်းတော့ရှိတယ်အခု video မှာဆိုလို့ရှိရင်လမ်းလျှောက်တာကိုပြောင်းပြန်လုပ်ထားတယ်ခွေးလေးတွေဆော့နေတဲ့ video မှာခွေးတွေကဘယ်နာမှမသိဟက်ချလောင်းဆိုပြီးပွားပြီးထွက်လာတယ်ဖောက်ထွက်သွားတယ်ဖောက်ဝင်သွားတယ်အဲ့လိုမျိုး game ထဲမှာ bug ဖြစ်နေသလိုမျိုးကြာသီလားအဲ့လိုမျိုးမသိမတက်ဖြစ်နေတာမျိုးတွေရှိတယ် basketball video မှာဆိုလို့ရှိရင်လည်း explode ဖြစ်သွားပေမဲ့ဘောလုံးကတစားစီဖြစ်သွားမှာမဖြစ်သွားဘူးပြီးတော့နောက် video တစ်ခုမှလည်းခုံက plastic အစလိုမျိုးဖြစ်နေတာတို့ဒီလေးပေါ်လွင့်နေတာတို့ဖြစ်နေတယ်ဒီမွေးနေ့ video မှာဆိုလို့ရှိရင်သေချာကြည့်လိုက်ရင်ဖျောင်းနိုင်ကလေးတိုက်တဲ့ဘက်ကရိမ့်တာမှားနေတယ်လူတွေရဲ့လက်တွေကလည်းAI ကလက်တွေကိုလှုပ်တာမှာပိန်းနေဆိုတဲ့အတိုင်းပဲပေါ့နော်ထူးဆန်းနေတယ်ပေါ့ကြည့်ရသလောက်ဒီမျက်လုံးတွေတို့လက်တွေတို့အဲ့ဒါတွေကို generate လုပ်တဲ့နေရာမှာဟိုအရင်ကအတိုင်းပဲအားနည်းချက်ကရှိနေတော့မယ်ဆိုတော့ဒီ solar ရဲ့ lighting တွေ skin tone တွေ posture တွေဘိုင်းတွေမှာတော်တော်မိုက်နေပြီဆိုပေမဲ့ physics မှာတော့အားနည်းချက်တွေရှိနေတော့မယ်တကယ်အပြင်လောကကြီးကဘလို့လုပ်တယ်ဆိုတာကိုသူအပြည့်အဝမနားလည်သေးတဲ့မနူးမနဲ့ AI လေးပေါ့ဆိုတော့လောလောဆယ်နော်ဇကားအရှည်ကြီးတွေဘာတွေမှာသုံးဖို့အတွက်ကတော့မဖြစ်နိုင်ဘူး feature film တွေယုံတင်မဲ့ဇကားကြီးတွေမှာသုံးဖို့တော့မဖြစ်နိုင်ဘူး duration ကြာလေ flow တွေကလည်းများလေဒါပေမဲ့ AI ကဘလောက်မြန်တိုးတက်တာလဲဆိုတာကိုလည်းခင်ဗျားတို့မေ့ထားလို့မရဘူးလွန်ခဲ့တဲ့9နှစ်လောက်တုန်းကဒီကဘာကြီးပေါ်မှာ ChatGPT ဆိုတာမရှိခဲ့ဘူးအခုကျွန်တော် ChatGPT မရှိဘဲနဲ့ဘယ်လိုအသက်ရှင်ရမလဲမသိတော့ဘူးအဲ့လောက်ကိုမြန်ခုလဲဗီဒီယိုတော်တော်များများက AI နဲ့ generate လုပ်ထားတယ်ဆိုတာကိုသိပြီးကြည့်နေလို့ဒါဒီ flow တွေကသတိထားမိတာတကယ်လည်းမပြောဘဲနဲ့တမငါရှန်ငါသိမလား Facebook မှာ news feed ပုတ်နေရင်လည်းကြည့်လိုက်မယ်ဆိုရင်သိလိုက်မှာမဟုတ်ဘူးဆိုတော့တကယ်တမ်းဗီဒီယိုအတိုလေးတွေအနေနဲ့သုံးမယ်ဆိုရင်သုံးလို့ရတယ်ဥပမာဒါမျိုး drone shot ရိုက်ထားတာတော့ဒီ props တွေအများကြီးသုံးပြီးအကုန်ကြခံရိုက်မှာတို့ထပ်စားလို့ရှိရင်ဒီ AI နဲ့ generate လုပ်ထားတဲ့ဗီဒီယိုသုံးလိုက်တာအကုန်ကြအများကြီးပို့ပြီးတက်တာသွားမှာ
အဲ့ဒါကိုလည်းပို့သုံးလာကြမှာဆိုတော့ videographer တွေနည်းနည်းခုံလှုပ်တယ်ပေါ့နော်စာပေါ်ပိတ်မဲ့သဘောရှိတယ်ပေါ့နောက်တစ်ခုက deepfake awareness video တွေကပြောခဲ့သလိုမျိုးပဲလူတွေက video တွေကိုအများကြီးပို့ယုံလာကြတယ်ပုံဆိုရင်တော့မှ Photoshop ကြီးပါညာဆိုပြီးတော့ဖြစ်တတ်တယ် video မှာဆိုလို့ရှိရင်တော့အဲ့လိုသိမဖြစ်ကြဘူးနည်းနည်းပို့ယုံရတယ်ဆိုတော့အဲ့ဒါကိုအသုံးပြုပြီးတော့အစပိုင်းမှာပေါ့နော်လိန်နာတွေသတင်းမှားဖြန့်တာတွေလူတွေကိုကြောက်အောင်လုပ်တာတွေအဲ့ဒါမျိုးတွေအများကြီးရှိလာနိုင်တယ်အဲ့ဒါကို OpenAI က safety concern တစ်ခုအနေနဲ့ထည့်စဉ်းစားထားတယ်လောလောဆယ်မှာ Sora ကို red teamers လို့ခေါ်တဲ့ tester တွေကိုပဲသူတို့ပေးသုံးတယ်ကျွန်တော်တို့ခင်ဗျားတို့သုံးရင်သုံးလို့မရသေးဘူးအဲ့ဒီ red teamers တွေထဲမှာ misinformation တွေတို့ hateful content တွေတို့ bias တွေတို့အဲ့ဒီကိစ္စတွေမှာအတွေ့အကြုံရှိတဲ့သူတွေအများကြီးပါတယ်ဆိုတော့သူတို့ကအရင်စမ်းပြီးတော့ဘယ်လောက်ကန့်သက်ရမလဲဘယ်လိုမျိုးတွေ limit လောက်ရမလဲဆိုတာကိုအရင်ဆုံးဖြတ်လိုက်မယ်ဥပမာနာမည်ကြီးတဲ့လူတွေကိုနာမည်အတိအကျနဲ့ generate လုပ်လို့မရဘူးနော်Taylor Swift ကိုစိုးရိမ်ဖျားဘေးမှာပန်းရောင်းနေတဲ့ပုံလုပ်ပေးပါတော့အဲ့လိုတော့သွားလုပ်လို့မရဘူးလေနော် DALL-E 3 ရဲ့ safety method တွေကိုလည်းဆိုတာမှာပြန်သုံးမယ်လို့ပြောတယ် extreme violence တွေ sexual content တွေ hateful imagery တွေအဲ့ဒါတွေကို prompt မှာထည့်ပေးမှာမဟုတ်ဘူးဒါပေမဲ့အဲ့လိုဆိုရင်တောင်မှနော်အဲ့လိုharmful ဖြစ်တဲ့ content တွေမထုတ်ပေးဘူးဆိုရင်တောင်မှ copyright issue တွေတို့ဘယ် data ကိုအခြေခံပြီးတော့ trainer လဲဆိုတာတွေတို့အဲ့ဒါတွေပေါ်မှာမူတည်ပြီးတော့ ethical နဲ့ intellectual properties ပြဿနာတွေအဲ့ဒါတွေကရှိနေအောင်ပါပဲအမြင်နဲ့ဆိုတော့အဆုံးသက်ရရင်ဆိုတာက video အတွက်တေချာပေါက်အနာဂတ်ဖြစ်လာလိမ့်မယ် AI ခေတ်ဦး product တစ်ခုအနေနဲ့ဒါတော့လုပ်ပြနိုင်တာဟုတ်လေတော်တော်လေးကိုကြွကျဲတယ်ပေါ့နော်ပိုအဲလို့អော်မယ်ပေါ့နော်နောက်ကြလို့ရှိရင်ဆိုတာကနေ generate လုပ်ထားတဲ့မတင်မသက် video တွေကိုပြန်ရည်နေရမှာလဲသိကြတယ်အခုကတော့ကျွန်တော်သိရမလားဟာမိုက်လိုက်တာနောက်9နှစ်လောက်ကြာရင်ဒီကောင်လေးဒါကိုမိုက်တယ်လို့ပြောနေတယ်ကြည်စမ်းဆိုပြီးဖြစ်နေမှာလဲသိကြတယ်ဘာလို့လဲဆိုတော့ဒီထက်ပိုကောင်းလာဖို့ပဲရှိတယ်ပိုကောင်းလာတာကလည်း exponentially ကိုပိုကောင်းလာမှာပြီးတော့ဒီ Vision Pro လိုမျိုး mixed reality headset တွေနဲ့တွဲပြီးတော့ virtual world တွေဖန်တီးတာတော့စိတ်ကူးယဉ်တာတော့ကဘာလေးရှောက်လဲတာတော့သူများဗီဒီယိုတွေကိုအကိုးစရာမလိုဘဲနဲ့ကိုယ်စိတ်ကြိုက်ဖန်တီးပြီးရှောက်လဲလို့ရနေမှာတော့အနာဂတ်ကတော့တော်တော်လေးကို exciting ဖြစ်ဖို့ကောင်းတယ်ဆိုတော့ခင်ဗျားတို့ရောဒီဆိုတာကိုဘယ်လိုမြင်လဲနောက်အနာဂတ်မှာရောဘယ်လိုမျိုးအသုံးချလာကြလိမ့်မယ်လို့ထင်လဲအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် okay နောက်နေ့မှတွေ့တော့